ကမ္ဘာကင်ဆာရောဂါနေအထိမ်းအမှတ်အနေနဲ့မြန်မာအသည်းဖောင်ဒေးရှင်းကနေလူဦးရေ300ကိုပြီးဖို့စီဖို့စစ်ဆေးတာတွေနဲ့ကာကွယ်ဆေးထိုးတာတွေကိုအခမဲ့လှုပ်ဆောင်ပေးခဲ့ပါတယ်။ဒီသတင်းကိုတော့စုစုသွဲကပေးပို့ထားပါတယ်ရှင်။ဖေဖော်ဝါရီလ4ရက်နေ့မှာကြာရောက်တဲ့ကမ္ဘာကင်ဆာရောဂါနေအထိမ်းအမှတ်အနေနဲ့အသေးကင်ဆာရောဂါကိုကာကွယ်နိုင်ဖို့အတွက်လူဦးရေ300ကျော်ကိုပြီးဖို့စီဖို့စစ်ဆေးပေးတာတွေနဲ့ကာကွယ်ဆေးထိုးနှံပေးတာတွေကိုအခမဲ့လှုပ်ဆောင်ပေးခဲ့ပါတယ်။ဒါအပြင်ပြီးပိုးရှိသူတွေနဲ့အတူနေထိုင်နေတဲ့မိသားစုဝင်တွေကိုလည်းပြီးပိုးကာကွယ်ဆေးတွေကိုအခမဲ့ထိုးပေးခဲ့တာပါအခုလိုပြီးပိုးစီပိုးစစ်ဆေးတာတွေနဲ့ကာကွယ်ဆေးထိုးနှံမှုတွေကိုတော့မြန်မာအသေးဖောင်ဒေးရှင်းကနေရန်ကုန်မြို့မှာရှိတဲ့တန်စစ်ကုသိုလ်ပြည့်စေခန့်မှာလှူဆောင်ပေးခဲ့တာပါကင်ဆာရောဂါနဲ့ပတ်သက်ပြီးတော့အထူးဖြင့်အသေးကင်ဆာပြောရဲချင်းပါပြီးပိုးစီပိုးရဲ့အခမဲ့ဆေးပေးရဲ့ပြည့်ခါကြပြီးကာကွယ်ဆေးလည်းအခမဲ့ထိုးပေးရဲ့အိမ်မှာမိသားစုတယောက်မှာဒီဘုတ်စီလို့ရှင်ကျန်တဲ့အိမ်လုံးကိုဆက်မဒီနေ့ဆိုရင်အခမဲ့ဒီဘုတ်စီဘုတ်စစ်ပေးရဲ့ကာဝစီလည်းခမဲ့ဖြစ်ပေဘယ်သူလဲဖြစ်ဖြစ်2018ခုနှစ်မှာကောက်ယူထားတဲ့စစ်တမ်းတွေအရကဘာမာကင်ဆာရောဂါဖြစ်ပေါ်နေသူဥယျာဟာ18တန်းရှိနေပြီကဘာမာအသေးကင်ဆာအများဆုံးဖြစ်ပေါ်နေတဲ့နိုင်ငံ၄နိုင်ငံထဲမှာမြန်မာနိုင်ငံပါဝင်နေပါတယ်အသေးကင်ဆာမဖြစ်ပေါ်ဖို့အတွက်ကိုအရက်အလွန်ကျင်တောက်သုံးတာတွေဆေးလိပ်တောက်သုံးတာတွေနဲ့ကွမ်းအလွန်ကျန်စားသုံးတာတွေကိုရှောင်ရှားရမှာဖြစ်ပြီးပြီးပိုးစီပိုးကုသခံရမှုမရှိအောင်ကာကွယ်ရမှာဖြစ်ပါတယ်။ပြီးပိုးကုသခံရမှုမရှိရအောင်ကာကွယ်ဆေးထိုးနှံနိုင်ပေမဲ့စီပိုးကိုတော့ကာကွယ်နိုင်မယ့်ကာကွယ်ဆေးကတော့မရှိသေးပါဘူး။ဒါပေမဲ့စီပိုးရောဂါကုသခံရသူတွေအနေနဲ့ဆေးတောက်သုံးမယ်ဆိုရင်ရောဂါပျောက်ကင်းနိုင်ပါတယ်။အသေးကင်ဆာမဖြစ်ဖို့နော်အသေးကြောင့်ငါအသေး6တန်းပဲဖြစ်ဖို့အတွက်အသေးကိုအနေဖြစ်စေမယ့်ဟိုမှာစီးဝါးတွေနော်ဒီမှာပါစတမောတော့ tricycling တော့ TB ယောဂတွေတောက်တဲ့အချို့ဆေးတွေတော့နော်တကယ်ထိထားတောက်တင်ပါလေနော်နောက်တစ်ခုအဓိကအရေးကြီးတာအသေးအောင်တော့ဘီဘိုးစီဘိုးအခုဆက်နေအောင်ကာဝယ်ဖို့လိုပါတယ်စီဘိုးကတော့ကာဝယ်သိမရှိတဲ့အတွက်ကြောင့်ဘီဘိုးကတော့ကာဝယ်သိရှိတဲ့အတွက်ကြောင့်နော်ဘီဘိုးကာဝယ်သိကိုတဲရောက်တော့ဘီဘိုးမရှိတဲ့လူတိုင်းထိုးထားတင်ပါလေလက်ရှိမြန်မာနိုင်ငံမှာတော့အမျိုးသားအများစုဟာအဆုတ်ကင်ဆာဆေးကျိတ်ကင်ဆာအူမာကြီးကင်ဆာအဆိုင်ကင်ဆာနဲ့အသေးကင်ဆာတွေအများဆုံးဖြစ်ပေါ်နေတာဖြစ်ပြီးအမျိုးသမီးတွေမှာတော့သေအိမ်ကောင်းကင်ဆာ၊ရင်သားကင်ဆာနဲ့အဆုတ်ကင်ဆာတွေဟာအများဆုံးဖြစ်ပေါ်နေတာပါအခုနောက်ပိုင်းမှာလူတွေရဲ့နေထိုင်စားသောက်မှုပုံစံတွေပြောင်းလဲလာပြီးအသင့်စားသုံးနိုင်တဲ့အစားအစာတွေကိုစားသုံးတာတွေပိုများလာတဲ့အတွက်ကင်ဆာရောဂါဖြစ်ပေါ်မှုဟာတစ်နှစ်ထက်တစ်နှစ်အများပြားလာတယ်လို့ကျန်းကျင်သူတွေကဆိုထားပါတယ်မြန်မာအသေးဖောင်ဒေးရှင်းအနေနဲ့ကျန်းမာရေးဝန်ကြီးဌာနနဲ့ပူးပေါင်းကအသေးရောင်အတော်ဘီပိုးစီပိုးစစ်ဆေးပေးမှုတွေနဲ့ကာကွယ်ဆေးထိုးနှံပေးမှုတွေကိုတနိုင်ငံလုံးအတိုင်းအတာနဲ့လှူဆောင်ပေးနေပါတယ်ကျွန်မကတော့ဆူဆူပဲပါ